Hello ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လေကလေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့နိုဝင်ဘာလ2ရက်နေ့ရဲ့နေ့လယ်ပိုင်းသတင်းကောင်းလေးတွေကိုကျွန်တော်နဲ့အတူတူတိုင်းမှာကြည့်လိုက်အောင်နော်ပထမအဆုံးကျွန်တော်တို့လူရင်းတူရှင်သတင်းတွေစလိုက်ပါနော်ဟုတ်ကဲ့ပထမအဆုံးသတင်းတစ်ပုဒ်ကတော့ပေါင်းတယ်နဲ့မင်းလာတို့တွေနဲ့စစ်တပ်စစ်တောင်းများကိုတိုက်ခိုက်မှုစစ်တပ်ဘက်မှ12ဦးမျိုးစာဖြစ်သွားတယ်ဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်တန်လင်းတကုံစိတ်ကန်းလှိုင်းသာယာနဲ့ဒနုဖြူမြို့နယ်တို့တွင်စစ်မှုထမ်းအပတ်စဉ်ခွန်အတွက်စစ်မှုထမ်းရဲ့လူငယ်များကိုစစ်တပ်နှင့်အုပ်ချုပ်ရေးအဖွဲ့ကစစ်ခေါ်နေပြီးမလာရောက်ရင်ပေါ်တာဆွဲဖမ်းဆီးမယ်လို့တရားဝင်အသိပေးကြေညာနေတာဆိုတာသိရပါတယ်နော်အဲ့တော့သူတို့အပတ်စဉ်ခွန်ဆတော့မယ်အဲ့တော့ဒီလူငယ်တွေမတရားခေါ်နေတဲ့အခြေအနေဖြစ်ပါတယ်နော်အဲ့တော့မနေ့ကဗီဒီယိုလည်းအားလုံးကြည့်ပြီးသားဖြစ်ပါတယ်နော်စစ်မှုထမ်းဥပဒေနဲ့ပါသွားတဲ့လူတွေကတော့ခက်ခဲတဲ့အခြေအနေမှာရှိပါတယ်နော်ထွက်ပြေးနေတော့မှသူတို့သနက်နဲ့ပြစ်တဲ့အခြေအနေလေးတွေ့ရတယ်ပေါ့နော်အဲ့တော့စစ်မှုထမ်းဥပဒေနဲ့လွတ်ကဲအောင်ပေါ့နော်ခုချင်းစပြီးမှဒီသူတို့ကိုရှောင်ရှားဖို့လိုရတယ်ဆိုတာကိုအသိပေးချင်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့အမေရိကန်တွင် UNG ဝန်ကြီးဒေါက်တာဆဆာကတန်အမတ်ကြီးဦးကျော်မိုးထွန်းအပါအဝင်နယူးယောက်ရှိမြန်မာလူမျိုးများနဲ့တွေ့ဆုံဆွေးနွေးတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်။တန်မတ်ကြီးဦးကျော်မိုးထွန်းရဲ့ဒီကုလသမဂ္ဂထဲမှာတင်ပြမှုကြောင့်လေပေါ့နော်တော်တော်လေးကိုဒီမြန်မာပြည်ရဲ့အခြေအနေတွေကိုပေါ့နော်နိုင်ငံတကာတီးခွင့်ရသွားတာဖြစ်ပါတယ်နော်။ငယ်ပဲလေးစားစရာကောင်းတဲ့ကောင်းဆောင်တွေဖြစ်ပါတယ်။နောက်ထပ်သတင်းကတော့စစ်ကောင်စီတပ်ဖွဲ့ဝင်များကြောက်ကြီးမြို့နယ်အတွင်းမှာတိုက်ခိုက်ခံရပြီး10ယောက်သေ15ယောက်ဒဏ်ရာရဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်ခင်ဗျာ။အဲ့တော့ဘကိုးတိုင်းကြောက်ကြီးမြို့နယ်ရွာကြီးအင်းကျွာထိပ်မှာစစ်ကောင်စီစစ်ကြောင်းကိုတော်လိုင်းပူပေါင်းတပ်ကတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား10ယောက်မျိုးစာဖြစ်ပြီးပြည်သူ့ကာကွယ်တပ်မတော် PDF တောင်ပိုင်းစစ်တပ်ထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ဖက်ကစစ်ကူတွေအဆက်မပြတ်ပို့ဆောင်ပြီးလေကြောင်းကနေတပ်ဖိုက်တာနဲ့စစ်ကူပေးခဲ့ပေမဲ့တော်လိုင်းပောင်းတပ်ဖွဲ့ဘက်ကအထီးခိုက်မရှိစုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်နော်။ကဲနောက်ထပ်ကျွန်တော်သတင်းဗီဒီယိုလေးကြည့်အောင်နော်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့လေးစားအကြရတဲ့ရခိုင်တပ်မတော်ကြီးတဲမှာလဲပေါ့နော်။ဒီလိုမျိုးပေါ့နော်။စုံပြူးလေးတွေရှိတတ်တယ်ဆိုတဲ့အကြောင်းကိုကိုစီကဒီတပ်သေးသားကနေပြထားပါပေါ့နော်။အဲ့တော့အချမ်းဖက်စစ်ကောင်စီဖက်မှဒီရက်တည်ပြီးတော့စစ်တိုက်ပေးနေတဲ့ရခိုင်တယောက်ကိုဘလို့ဒဲ့ပြီးတော့ဖြုတ်ထားလဲဆိုတော့ကျွန်တော်တို့ကြည့်လိုက်အောင်နော်။ကျွန်တော်ဒီနေ့ပြတင်တာအဲ့ဒါဒါလောက်ကျွန်တော်တို့ချီးမိုးပါတယ်တော်လိုင်းနဲ့ပတ်သက်လို့ညီညွတ်ပါတယ်စစ်အာဏာရှင်စက်ကြီးရင်းမှာတညီတညွတ်နဲ့ရှေ့ပါတယ်ဆိုတော့ရခိုင်လူမျိုးမှာတော့ဆုံးပြူးဆိုတာပေါ်တယ်ကြည့်လိုက်ဟဲ့ကျွန်တော်တကူပြောလိုက်အောင်လေနောက်ထပ်တကူထပ်ပြောလိုက်အောင်လေနော်ပြုတ်ပါပြုတ်ပါဝင်ကျွန်တော်ကတိုင်းသာဖြစ်တယ်ရခိုင်တယောက်ဖြစ်တယ်နော်ရခိုင်တယောက်ဖြစ်တယ်နော်ကိုရခိုင်လူမျိုးကိုချစ်တာမဟုတ်ချစ်တယ်ကိုဘာသာဓာတ်ရေးကိုမချစ်တာမဟုတ်ချစ်တယ်နော်ကိုဘာသာရေးကိုကိုအမျိုးတွေကိုမချစ်တော့ဘူးချစ်တယ်ကိုလူမျိုးကိုဝေးချိတ်လို့ရှိရင်ဘာသာဖြစ်ရတာခွေးလုံးနေလဲဝေးချစ်တယ်ဟမ်ကိုစီတော့ရခိုင်စကားတက်တယ်ဘာလို့ဟမ်ဒီစကားလည်းပြောနေရလေရှင်ဘာဟုတ်တော့မရှိဘူးကိုလူမျိုးကိုမင်းကမချစ်ဘူးလားလို့မေးတဲ့လူတွေရှိတယ်မချစ်တော့ဘူးချစ်တယ်ကိုလူမျိုးကိုချစ်တယ်ကိုလူမျိုးရှိရင်ပေးစည်းတယ်မှန်းလဲလက်ခံတယ်အေးချစ်လို့ရှိရင်ဘာဖြစ်လို့ခွေးလုံးနေလဲလို့မင်းချစ်လို့ရှိရင်ဘာဖြစ်လို့ခွေးလုံးနေလဲမင်းကောင်လုံးနေတဲ့လုံးတွေကလူမဆန်တဲ့အလုပ်တွေနော်လူမဆန်တဲ့အလုပ်တွေနဲ့လုံးနေတာသိလားတွေ့နော်တွေ့တယ်နော်ဒီလောက်လေးစားဖို့ကောင်းတဲ့ညီညာစည်းလုံးတဲ့လူမျိုးမှာတော့အဲ့ဒါလို့စုံပြူးအောက်တန်းစားတွေပါတယ်ကြည်ထားခွေးနဲ့ပေါင်းတော့ခွေးစိတ်ဝင်တယ်ဆိုတော့အဲ့ဒါကိုပြောတာကြည်ထားကြည်ဒါကိုကျွန်တော်တို့လူဆိုတာလူမျိုးနဲ့မဆိုင်ဘူးလူတဦးတယောက်ချင်းစီတိုင်းရဲ့နော်အတွေးအခေါ်အကျင့်စရိုက်နဲ့ဆိုင်တယ်ဆိုတော့ဒါကိုပြောတာကြည်ထားမကြည့်တဲ့ခွေးနဲ့ပေါင်းတော့ခွေးစကားတွေဆိုတော့အဲ့ဒါကိုပြောမင်းကအဖေအမေတွေညီကိုမောင်နှမတွေနော်ဖွေးစွန်းမပြည့်ပြီမဲ့နော်ဒုက္ခမရောက်ပြီမဲ့ဘာမဆိုင်တဲ့ပြည်သူလူထုတွေဒုက္ခရောက်တယ်မင်းတို့လုံးတဲ့လူတွေကနော်ဆရာမတွေတည်ကြတယ်နော်ဆရာတော်ကကြောင်းတိုင်းတွေပြတဘောတန်းတော့အပေါ်ဘောမတွေဥပေးထားတဲ့အတန်တိုင်းကိုဖတ်ချက်မကွာဥရနော်လွတ်ချက်ပြီမကျွန်တော်မူကြတယ်နော်ဘာမှမသိနားမနေတဲ့ကလေးလေးတွေနော်လူဘွားမှာအခုမှလူဖြစ်လာမဲ့ကလေးလေးတွေတည်ကြတယ်မင်းကောလေအဲ့ဒါကိုယ့်ကိုအဟုံးမနေမလားငါမင်းကောလေငါကိုဆေးဆေးလို့ပြောရခိုင်ရှင်းရှင်းရခိုင်ရှင်းရှင်းငါကိုဆေးလို့ငါပြောမယ်မင်းကိုဒါပေမဲ့ငါဗမာလိုပြောတာဗမာလိုပြောတာနော်ဗမာလိုပြောတာတနိုင်ငံရုံးသိယူလို့ငါပြောနေတာရခိုင်လိုပြောရင်တော်တန်လူတွေနားလည်မှာမဟုတ်ဘူးနော်ကျန်တဲ့ဗမာတွေနားလည်မှာမဟုတ်ဘူးငါဗမာလိုပြောနေတာနော်ရခိုင်လိုပြောလိုက်ကျန်တဲ့ဗမာတွေနားလည်မှာမဟုတ်လို့ငါမပြောတာရခိုင်ကြားလားမင်းကောလေနာတစ်ဖက်မဟုတ်တစ်ဖက်ကဲရတာမဟုတ်နှစ်ဖက်ကျွန်တော်ပိတ်နေတာမင်းရောကောနော်မျက်စိလေးမှစောက်စိလေးမှမြည်ဘူးနေရက်တကလေးကဲရနေရောမင်းရောကောလေမတီးဘူးလေဟုတ်လားမင်းရောကောလေမတီးဘူးလေစောက်စိတွေကဲရနေပြီးတော့စောက်စိတွေကဲရနေပြီးနေရက်တွေကဲရနေပြီးတော့မင်းရောမတီးဘူးလေ
မျက်စိတွေကဲနေနဲ့နားတွေကဲနေလေရတယ်တက်မလို့ဆေးရုံမလာကူးသားလို့ရတယ်ဘာလို့လုပ်ပြတယ်နားမီဘူးကဲကမင်းကိုယ်တွေပွင့်လင်းမြင်တာဆိုဖြစ်တော်လိမ့်မယ်ဘာဘာဘာရဘေကိုတို့ရခိုင်နိုင်ငံလုံးမဆိုဘေကိုကပြောတာဘာနိုင်ငံလုံးရခိုင်နိုင်ငံမြန်မာပြည်တပြည်လုံးမှာမြန်မာပြည်မြန်မာနိုင်ငံတနင်္ဂနွေလုံးမှာရခိုင်ပြည်ရခိုင်ပြည်ကြီးရှိတယ်ရခိုင်နိုင်ငံရောမရှိဘူးဟမ်ဘာရခိုင်နိုင်ငံထူထောင်မှာတော့ဟုတ်ပါတယ်အရင်တော့ဟုတ်ပါတယ်နားလေပါတိပါတယ်ကျွန်တော်လည်းမိပါတယ်နော်ဒီခိုင်လူမျိုးတွေကိုယ့်ကိုရွှေတိရွှေတိရွှေနန်းနဲ့နေခဲ့တာနန်းတုံးနန်းနဲ့နေခဲ့တယ်လူတွေမှန်တယ်တိတယ်ရခိုင်နိုင်ငံလို့ထူထောင်ခဲ့လားဟမ်ရခိုင်နိုင်ငံလို့ရခိုင်နိုင်ငံလို့ထူထောင်ခဲ့လားလို့ရခိုင်ပြည်ပြည့်ရှိတယ်မင်းရခိုင်ပြည်ကလဲဝဲလောက်တော့မရှိဘူးနော်လဲဝဲလောက်တော့မရှိဘူးအဲ့ဒါကိုစောက်ကြီးစောက်ကြီးပြောမလဲလဲဝဲလောက်တော့မရှိဘူးလဲဝဲတဝါဖြန့်လိုက်ရင်တော့မင်းရခိုင်ပြည်လဲဝဲတဝါစားမရှိဘူးနာမီလို့ခွိတာခွိတာမင်းကဲစားနော်တွေ့တယ်နော်တွေ့ရမှာတကယ်ကျွန်တော်အစတော့ဆိုရင်ဒါရခိုင်လူမျိုးတဲမှာဒီလူမျိုးဟိုးငကိုဘုံကြီးစုံနေမျိုးစင်နဲ့ပြဿနာတခါဖြစ်အရင်ခက်ကပေါ့နော်ပြဿနာတခါဖြစ်တဲ့ရဲမှုရခိုင်လူမျိုးတယောက်တော့တွေ့ဘူးလေဒါပေမဲ့အခုခက်မှာတော့ဒါမျိုးရခိုင်လူမျိုးမရှိတော့ဘူးထင်တာရှိတာပဲနော်ဘာလို့ဆိုတော့အဲ့ဒါကိုကျွန်တော်ပြောတယ်လူဆိုတာကောင်းတဲ့လူရှိတယ်လို့စိုးတဲ့လူလူမျိုးတိုင်းမှာရှိတယ်နော်အခုဒီကောင်ဆိုကြည့်လိုက်တူပဝါကခွေးနဲ့ပေါင်းပြီးတော့လူညွတ်တုံးနေတာနော်ဒါပေမဲ့တူပြောတဲ့စကားဘုโจထုံးမနိုင်ပြောတဲ့ရခိုင်နိုင်ငံထူထောင်မယ်ဆိုတော့ဒါစီယုံရင်းစကားရခိုင်နိုင်ငံဆိုတဲ့အဓိပ္ပာယ်ကအခုဒီအမေရိကန်နိုင်ငံလိုဟာနမမြန်မာနိုင်ငံလိုထိုင်းနိုင်ငံလိုဒီလိုတဘောကိုပြောတာမဟုတ်ပြီးချာလွတ်လပ်ခွင့်ရှိရမယ်ကိုပြည်နယ်ကိုကိုအုပ်ချုပ်ခံရမယ်ကိုပြည်နယ်ကိုကိုတရားစီရင်နိုင်ရမယ်ကိုပြည်နယ်နဲ့ကိုက်ညီတဲ့ဥပဒေကိုပြဋ္ဌာန်းနိုင်ရမယ်ဟုတ်တယ်မလားဒါကိုပြောတာเนาะအခုဘုရုံထုံးမျက်နှာကြီးလက်ရှိတိုက်နေတယ်ရခိုင်ပြည်နဲ့အကုန်လုံးကိုရတော့ဒါပေမဲ့ဘုရုံထုံးမျက်နှာကဘာပြောလဲဒီတော်လန်ရင်းကစစ်အာဏာရှင်ပြုတ်ကြတဲ့အထိရခိုင်ပြည်နဲ့အတွက်တင်မဟုတ်တနိုင်လုံးတော့မထုတ်ပြောတာဟုတ်တယ်ခေါင်းဆောင်ဆိုတာအနောက်ကနောက်လိုက်ပြီဘလို့စီးလုံးရမလဲသူ့မှာအတွေးခေါ်သူများနဲ့ပုံမြင်မှရမယ်သူတော်အဲ့လိုမမြင်ဘဲနဲ့အဲ့လိုမစီးလုံးခဲ့ရင်ရခိုင်တပ်တော်အေးအေးဆိုတော့ဒီနေ့အဲ့လိုဖြစ်မလားเนาะဒါကိုဒီလိုမျိုးခွေးသားတွေနားမလဲဟုတ်တယ်မလားအခုတူကိုယ်တိုင်အသက်ပေးတိုက်နေတယ်မင်းအောင်နိုင်တို့စစ်တပ်မင်းအောင်နိုင်စစ်တပ်နိုင်ဝါတို့တူအပါဝင်ဘယ်ပြည်သူ့အတွက်ထားနိုင်အောင်တော့ဘယ်အရာရှိစစ်တီအတွက်ကောင်းကျိုးရှိမလဲလက်ရှိစစ်သားတွေတွေးရမှာအဲ့ဒါကိုတွေးရမှာလက်ရှိတော်လန်ရေးစစ်တပ်ဘက်ကနိုင်ဝါမယ်ကဲနိုင်ဝါပြီသားအခုဒီကောင်ဆိုဒါခွေးလိုကြပဲနိုင်ဝါပြီနိုင်ဝါရင်စစ်တပ်အတွက်စစ်တပ်ထဲမှာပေါ့နော်အခုချင်းမတန်ရင်းမှုကနေအောက်ခြေအစင်းလောက်ထိဘာတွေများအကျိုးခံစားခွင့်ရမှာအဲ့ဒါလေးကိုတွေးရမှာဘာမှမရဘူးခင်ဗျားတို့ဘာတစ်ခုမှအောင်ရစရာအကြောင်းမရှိဘူးเนาะစစ်တပ်အောက်ချုပ်ရင်အခုဒီမိုကရေစီ၅နှစ်လက်ထက်မှာခင်ဗျားတို့စစ်သားတွေနေခဲ့ရတဲ့ဘဝအခုလက်ရှိအာဏာသိမ်းပြီးနောက်ပိုင်းမှာခင်ဗျားတို့စစ်သားတွေနေခဲ့ရတဲ့ဘဝဘယ်အရာကလွတ်လပ်တယ်ပေါ့ပါလဲဘယ်အရာကဖိနှိပ်မှုကင်းလဲကဲဒါတော့ကိုစီးရဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒီကျွန်တော်တို့လေးစားရတဲ့ဒီအာရခတက်တော်ထဲမှာလဲဒီတို့လူမျိုးတွေပေါ့နော်ရခိုင်လူမျိုးတွေမှာလဲဒီလူမျိုးစုံမျိုးလေးရှိတယ်ပေါ့နော်ကြည့်ရတာတော့ဒီတယောက်ကတော့ဒီအချမ်းဖက်စစ်ကောင်စီနဲ့ပေါင်းပြီးတော့ပေါ့နော် brain wash လောက်ခံထားရတယ်ထင်ပါတော့အဲ့တော့အဲ့လိုရအောင်တော့တေချာပေါ့နော် brain wash လောက်ခံထားပြီး bridge မရှိတော့ပေါ့နော်ဟိုကထည့်တဲ့ဟာပဲရှိတော့ပေါ့နော်ဟိုကချီးထည့်ချီးပဲရှိမှာပေါ့နော်အဲ့ပုံစံဖြစ်နေကဲနောက်ထပ်ကျွန်တော်တို့သတင်းကောင်းလေးရတော့ PPL မောင်ဆောင်ကအညာမျိုးကိုပြန်လာတဲ့သတင်းနဲ့ပတ်သက်ပြီးတော့ဘုန်းကကျူဆွေးလိုက်တဲ့ဟာပေါ့နော်ကျွန်တော်ချက်နှားတော့ကြည်လာအောင်နော်ဘယ်လိုမျိုးကျူဆွေးထားလဲဘာတွေပြောထားလဲဆိုတာဟုတ်ကဲ့အဲဒီသတင်းကတော့ကျွန်တော်တို့ဝမ်းသာစရာပေါ့အညာမှာလိုအပ်ချက်တွေအများကြီးရှိနေတဲ့အချိန်အင်အားတစ်ခုတိုးတယ်လို့ကျွန်တော်တို့ညှော်လင့်ရတာပဲဒီမှာရောက်လာတဲ့အချိန်မှာကျွန်တော်တို့ဒီအားလုံးကအညာဒေသအတွက်ပေါင်းစည်းကြိုးစားနိုင်ဖို့လဲညှော်လင့်ပါတယ်အဒီပေါ်မှာတော့ကျွန်တော်တို့ဒီအားကိုတစ်ခုဖြစ်လာမယ်လို့ကျွန်တော်သဘောကမြင်ပါတယ်โอเคအဲ့တော့တကယ်တမ်းကျတော့မောင်ဆောင်ခါရလဲဒါအညာဒေတာပဲလေ तू ကတော့ဟိုဘက်မှာဟို KNU ဘက်မှာနဲ့နော် MND ဘက်မှာတွားပြီးတော့ဟိုအခြေချတဲ့အနေထားပေါ့နော်တော်လိုင်းစားတဲ့ခါမှာ၃နှစ်ကျော်ပေါ့နော်တော်လိုင်းဟိုတက်တန်းတစ်ချောင်းမှာဘိုးနဂါနဲ့မောင်ဆောင်ခါတို့နဲ့ခုနလိုပေါ့နော်ဟိုတပ်ပေါင်းစုရေးရပဲဖြစ်ဖြစ်တခြားနိုင်ငံရေးစည်းရေးပဲဖြစ်ဖြစ်အဲ့လိုမျိုးမဟာမိတ်ဆက်ဆံမှုမျိုးရောရှိခဲ့ဘူးလားဗျဟုတ်ကဲ့ကျွန်တော်ဒီ BNRA လို့ကြီးညာပြီးတဲ့နောက်မှာတော့ကျွန်တော်တို့ဒီကိုဆောင်ခါနဲ့ကျွန်တော်ရဲ့နောက် WDF ကပုံမြတ်သူရေပေါ့เนาะကျွန်တော်တို့တပ်ပေါင်းစုကိစ္စဆွေးနွေးပြပါတယ်အဲ့လိုတပ်ပေါင်းစုကိစ္စတွေဆွေးနွေးပြနေတဲ့အချိန်ပေါ့เนาะ BNI တူတောင်ပြီးတဲ့အချိန်မှာတစ်ဖက်မှာလဲကျွန်တော်တို့က
အနိုင်ငံရေး PR တွေအရန်ကြုံရတဲ့အချိန်ပေါ့နော်နိုင်ငံရေး PR တွေအရန်ကြုံရတဲ့အချိန်ပြိပခတွေကိုထိတ်တိုက်ကြီးကိုပဲအတို့နေရတဲ့အချိန်လို့ဖြစ်နေတဲ့အခါကျတော့အတို့အနေနဲ့လည်းနည်းနည်းခက်ခဲလေးတွေ PR လေးတွေရှိပုံရပါတယ်ကျွန်တော်တို့အဲ့ဒီတပ်ပေါင်းစုကိစ္စကမအောင်မြင်ခဲ့ဘူးပေါ့နော်အလုပ်မဖြစ်ခဲ့ဘူးအဲ့ဒီတော့ကတော့ကျွန်တော်တို့ညီကိုတွေစကားပြောပြခဲ့ပူပါတယ်ဒါပေမဲ့ဒါတွေကအလိုမျိုး PR တွေကနေသူလည်းလွတ်မြောက်လာတဲ့အချိန်ဆိုရင်တော့အညာမှာလည်းရောက်လာတဲ့ဆိုတဲ့အချိန်ကြရင်တော့အဲကျွန်တော်တို့ညီကိုတွေလက်သွဲအလုပ်ဖြစ်လိမ့်မယ်ထင်ပါတယ်ကျွန်တော်အနေနဲ့လည်းမျော်လင့်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကကြတော့အညာမှာဟိုအစကတည်းကတိဆောက်ရေးကိစ္စတွေကိုဇောင်းပေးပြီးတော့မလုပ်နိုင်ဘူးတတိဆောက်ရေးကအားနည်းချက်တွေအများကြီးရှိတယ်အဲ့လိုအချိန်မှာဒီကိုဆောင်အနေနဲ့ကတကယ့်ကိုပဲစနစ်ကျတဲ့အနေအထားတစ်ခုဖြစ်အောင်သူကိုဘက်မှာအနိကွန်လည်းရထားတယ်ပေါ့နော်အနိကွန်လည်းရထားတဲ့အခါကျတော့ကျွန်တော်တို့အားကိုးတယ်ပေါ့အညာအတွက်ပေါင်းစည်းအင်အားတွေလည်းဖြစ်ချင်းလို့ကျွန်တော်တို့ဟိုစကားပြောခဲ့ကြတယ်ဒါပေမဲ့နိုင်ငံရေးဖီအားတွေကြောင့်ကျွန်တော်တို့မအောင်မြင်ခဲ့ဘူးပေါ့ဒါပေမဲ့ကျွန်တော်ဒီမှာအညာရောက်လာတဲ့အချိန်တော့တာညီကိုတွေလက်တွဲပြီးတော့လှုပ်ဖို့အချိန်တွေကောင်းနေခြေကောင်းရှိလာနိုင်ပါတယ်ဟုတ်ပြီအဲ့တော့ဘုန်းကားအနေနဲ့အရင်တော့မောင်ဆောင်ခန့်နဲ့ခုနမဟာမိတ်အတွက်စကားပြောတာနိုင်ငံရေးစီအတွက်စကားပြောတာရှိခဲ့ဘူးလေဆိုတော့အခုမောင်ဆောင်ခန့်ကသူဒီကိုလာမယ်လို့ကြေညာပြီးရဲ့နောက်ပိုင်းမှာဘုန်းကားအနေနဲ့ဟိုစကားပြောပြီးပြီလားဗျအဲဟုတ်ကဲ့ဒီကြားမှာတော့သူတို့ရဲ့နိုင်ငံရေးမှုတွေဒီဘက်ရောက်တယ်လို့ပြောတယ်ကျွန်တော်တို့ကလည်းပြောခဲ့သလိုပါပဲကျွန်တော်တို့မှနိုင်ငံရေးဖီအားတွေကတစ်မျိုးဒီစစ်စင်ရေးကိစ္စနဲ့ဒီပြင်တခြားအလုပ်လေးတွေကတစ်မျိုးပေါ့နော်ဒီကြားထဲမှာကျွန်တော်တို့လည်းရောက်ရခံနေရတဲ့အနေအထားပေါ့နော်အဲ့သူတို့နိုင်ငံရေးမှုတွေကတော့အဲ့ဒီအချိန်ကကျွန်တော်တို့ဒီရောက်မလာဖြစ်ခဲ့ဘူးပေါ့နော်အခုကတော့ဒီဘက်ရောက်လာမယ်ဆိုတာကြားလို့ကျွန်တော်အနေနဲ့လန့်ပြီးတော့ဒီကိုဆောင်ကိုနှုတ်ဆက်ရင်းနဲ့ဒီဘက်မှာလက်သွဲလုံနိုင်တာလေးတွေလောက်ကြမယ်ကုနိုင်တာလည်းကျွန်တော်ပူမယ်ဆိုတဲ့အကြောင်းနဲ့ပြီးတော့ဒီကိုဆောင်အနေနဲ့ဒီဘက်မှာလာတဲ့အချိန်ကြာလို့ရှိရင်ပေါ့ဟောကျွန်တော်တို့ကြားမှာအဆင်ပြေမဲ့ပုံစံလေးတွေဒါစကားပြောပြပါတယ်ဒါပေမဲ့ဒါကတော့ဟိုတကယ်ရောက်လာတဲ့အချိန်ကြာမှာကျွန်တော်တို့ပို့ပြီးတော့သိရမှာပေါ့နော်ပို့ပြီးတော့ခိုင်ခိုင်မာမာစကားပြောရမှာပေါ့အခုအနေထားကတော့အရန်ကြီးကျတဲ့ဝင်ပြောရတာမျိုးတော့မဟုတ်သေးဘူးပေါ့ကျွန်တော်တို့အနေနဲ့ဒီမှာရောက်လာတဲ့အချိန်မှာပြိုဆိုတဲ့အကြောင်းလုံနိုင်တာတွေအတူပေါင်းလုံးကြမယ်ဆိုတဲ့အကြောင်းတော့ပဲဒါတော့ပဲပေါ့စကားစမြီလောက်ပဲပြောပြပါသေးတယ်ဟုတ်ပြီအဲ့တော့တကယ်လို့အင်အားတစုံတရာဘုန်းကားရှိတဲ့တွင်ဘက်မှာဟိုအခြေချဖို့အခြေအနေမျိုးရှိလာမယ်မောင်ဆောင်က request လုပ်လာမယ်ဆိုရင်ဘုန်းကားအနေနဲ့အဆင်ပြေနိုင်လားအဲ့လိုမျိုးဆိုရင်ဘယ်လိုမျိုးအခြေအနေဖြစ်နိုင်အာဝမ်းမြောက်ဝမ်းသာပေါ့ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်မတူတဲ့အခြေအနေတွေရှိတယ်ကျွန်တော်ကအညာအကြောင်းကိုပို့တည်တယ်အညာလူတို့ရဲ့အဲဒီအခက်အခဲတွေဒုက္ခတွေအညာလူတို့နဲ့ပုံမပြီးတော့တသားတည်းကြပြီးတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကဒီတော်လန်ရေးမှာစနစ်ကြတဲ့အင်အားကကြီးနေများနေတယ်ပေါ့နော်ကြစ်လက်တဲ့အနေအထားမှာကြတော့အရန်ကြီးမရှိဘူးအဲ့ဒီအနေအထားမှာအင်အားကြစ်ကြစ်လက်လက်နဲ့ဒီဖန်တီကွန်ရထားတဲ့ကိုအညီကိုကကိုနားမှာနေပြီးသွဲလုံမယ်ဆိုရင်ဝမ်းမြောက်ဝမ်းသာကြိုဆိုရမှာပေါ့ဗျာဒါတကယ်ကျွန်တော်တို့နှစ်ယောက်ရဲ့လုံးဆောင်နိုင်စွမ်းနဲ့ဒီအညာရဲ့ဒေါ်လာရေးကိုတည်ဆောင်နိုင်စွမ်းနေဖြစ်သွားမှာပဲပေါင်းစည်းလိုက်ရင်တော့အဲ့တော့နောက်ထပ်ပုံမှန်လေးလေးတစ်ခုမေးလို့တာကတော့ဟိုမောင်ဆောင်ခါကအခုဒီဘက်ကိုဟိုစီရေးရအခြေချမယ်လို့ကြေညာပြီးနောက်ပိုင်းမှာသူနောက်ထပ်ပို့စကူထပ်ပြီးကြေညာတယ်အဲ့ဒါကတော့သူဒီ MOD ရဲ့အောက်မှာမဟုတ်ဘူးပေါ့နော်သူ့ရဲ့ BBL အတိုင်းမသူဆက်ရက်ဒီပေါ့မှာဒါပေမဲ့ဟိုညီညွတ်ရေးကိုရှေ့ရှုမယ်ဆိုပြီးသူပို့စကူထပ်တင်ပါတယ်ဟိုဝန်ကြီးဦးရင်မုံနဲ့ပုံလေးတွဲပြီးတော့ပေါ့နော်ဆိုတော့ဟိုမောင်ဆောက်ခိုင်အနေထားက NUG MOD နဲ့အဆင်ပြေတယ်အဲ့တော့ဘိုးနဂါအနေနဲ့ကအခု NUG MOD နဲ့ကဟိုတစုံတရာပြဋိပက္ခဖြစ်နေတာဘောနော်ဆက်ဆံရေးလည်းမရှိဘူးပြဿနာဟိုတလောကလည်းလူဖမ်းနိုင်ပါရှိတယ်အဲ့ဒီအနေထားမှာဒီမောင်ဆောက်ခရောက်လာရင်မောင်ဆောက်ခကဘိုးနဂါနဲ့ NUG ကြပါသုံးလုံးကြမှာကြားနေပြီးတော့ဟိုဝင်ပြီးတော့ဘောနော်ဟိုစစ်ဆန်ညှိနှိုင်းပေးတဲ့အနေထားမျိုးဖြစ်လာနိုင်ဖို့မျှော်လင့်လာအဲ့ဒါကတော့ကိုဆောင်ခရဲ့ဒီမှာဒီကြက်ကမှသူ့ဘာသာသူရွေးချယ်ဆုံးဖြတ်ပါလိမ့်မယ်ကျွန်တော်တို့ ਨੇ ရခံပြီးတော့ပေါင်းစည်းညီနိုင်နိုင်မယ်အချိန်ဒီလဲဖြစ်ကောင်းဖြစ်လာနိုင်မယ်သို့မဟုတ်ပြိပခတွေကိုရှောင်ပြီးတော့ပါပါနဲ့နဲ့နဲ့ MOD နဲ့ဘုဒ္ဓရက်တည်တာမျိုးလဲဖြစ်ကောင်းဖြစ်နိုင်လိမ့်မယ်ဘာပဲဖြစ်ဖြစ်အညာအတွက်အင်အားဖြစ်မယ်ဆိုရင်ကျွန်တော်တို့ကတော့ညီကျင်တတ်ပါတယ်ကျွန်တော်တို့အနေနဲ့ကြတော့ဒီပြိပခတွေကမရှောင်နိုင်ဘူးမရှောင်နိုင်ရခြင်းအကြောင်းတရားကကျွန်တော်ကကြတော့ဒီပြည်သူနဲ့ဒီမြေပြင်မှာဖတ်ပြီးတော့ပေါက်ပွားလာတဲ့ဒေါ်လာရေးဖြစ်တယ်ဒီပြည်သူကကျွန်တော်ကိုရိတ်ခါပေးတယ်ပြင်ပကပေးတဲ့ငွေကြေးနဲ့လက်နက်ခဲယမ်းကိုဖန်တီးရကျွန်တော်ကိုနေစရာတွေပေးကြတယ်အဲ့ဒီမှာဒေါ်လာရေးထဲမှာဖြစ်လာတဲ့ဒုက္ခတွေရှိတယ်မနေ့ကစစ်စင်ရေးတာဝန်ခံတွေကနေတဆင့်အမေသားစုတစုရောက်လာတယ်ဦးလေးရဲ့အမေရဲ့ကိုဝန်တဲ့မိန်းကလေးတယောက်ရဲ့စစ်စင်ကဘာလဲဆိုတော့သူ့ယောက်ျားနဲ့
နောက်ထပ်လူတယောက်အသက်ခံလိုက်ရတယ်ပေါ့နော်အသက်ခံလိုက်ရတဲ့ကိစ္စပေါ့နောက်ထပ်လည်းအဲ့ဒီမှာ IO တယောက်ကနေပြီးတော့သူဦးလေးကြီးကိုပုံဆက်တယ်မင်းသူမဘယ်မှာနေရတော့ပေါ့နော်ဘကောင်းမမနေဖို့ပေါ့အာသူ့ကိုကိုဝင်နဲ့ဆိုပြီးတော့သူတို့ဟိုလွတ်ပေးထားတာပေါ့အခုသူကဘယ်မှာလဲပေါ့နော်အဲ့လူတွေမင်းများနေတော့သူကြောက်ပြီးတော့ဒီဘက်ကိုလာပြီးတော့ခလုံးကွန်းလာတောင်းတယ်သူအနေနဲ့ပေါ့နော်တကူရီလာပြီးတောင်းတာအဲ့ဒီရွာကပါကျွန်တော်တို့ဟိုဒီထပ်ပြီးတော့လာပြီးတော့တောင်းတာက BNI အနေနဲ့တက်စိတ်နဲ့စိတ်လောက်လာချထားပေးပါကျွန်မတို့မနေရတော့ဘူးဟိုကြောက်လာပြီပေါ့နော်အဲ့လိုတွေရှိတော့တက်စိတ်နဲ့စိတ်ကျွန်တော်တို့သွားချပေးရတယ်အဖြစ်ပုံကလည်းဒီဆက်ဆက်တာကျွန်တော်တို့ဒီ BNI မဖွဲ့ခင်လေးမှာကျွန်တော်ပြောပြပါတယ်ကျွန်တော်တို့ဒေတာမှာဒီပုံကိုတဲ့အမှုကိုဒီဈေးရမှာတနန်းကျိုးနဲ့ level ကိုပတ်ပြီးတော့ရိုက်တက်လိုက်တယ်လူသတ်မှုလေလူနှစ်ယောက်ရိုက်တက်တယ်တယောက်ကခေါ်သွားတယ်အဲ့ခေါ်သွားတဲ့တယောက်ကိုကျွန်တော်ပြန်လှန့်ဆက်သွယ်ပြီးတော့မိဘစီပြန်အပ်ပေးဖို့ကျွန်တော်တို့အသေးအတန်ပြောဆိုပြီးတော့ကျွန်တော်ဝင်ပါပေးထားရအဲ့ဒီလူသတ်မှုမှာမျက်မြင်သက်တွေနှစ်ဦးအသက်ခံလိုက်ရမျက်မြင်သက်တွေနှစ်ဦးအသက်ခံလိုက်ရတယ်ပြီးတော့အဲ့ဒီအုပ်စုတွေကအဲ့ဒီရွာဘေးမှာတရစ်တီတီလုံနေကြတဲ့အခါကျတော့ရွာကကြောက်လန့်ပြီးတော့ကျွန်တော်တို့ဒီတက်စိတ်ကိုဒီကိစ္စတွေကိုကျွန်တော်မျက်နှာလွှဲထားမယ်ဗျာကျွန်တော်လုံးစရာရှိတာပဲလုံးမယ်ဆိုရင်လည်းလုံးလို့ရတာပဲကျွန်တော်တို့မူမှာဒီဒေါ်လာရဲ့ကာလအတော့မှာလည်းမြေတိအဖွဲ့စည်းရဲ့ဒုက္ခပေးမှုကိုမဆိုကျွန်တော်တို့ပြည်သူရှေ့ရက်တည်မယ်ဆိုတဲ့နိုင်ငံရေးမူကလည်းပါပြီးသားပဲတကယ်လဲကျွန်တော်တို့ကပြည်သူအကျိုးစီးပွားအတွက်တိုက်ပွဲဝင်တာဖြစ်တဲ့အတွက်တချို့ကိစ္စတွေမှာနိုင်ငံရေးအမြင်ပိုကျဲတဲ့လူကတော့ဒါတွေကမေ့ထားရမယ်အရာတွေလို့ပြောကောင်းပြောလိမ့်မယ်ကျွန်တော်အနေနဲ့ကျလုံးဝကိုရှောင်မရတော့ညနေချင်းတိုင်းလာပြီးတော့တောင်းဆိုကြတာဒီရွာလုံးကျွတ်နေပါတယ်ပေါ့နော်သောသောကလည်းဒီလိုင်းပေါ်မှာသတိထားမိလိုက်မှာပါဂျေးရွာနှစ်ရွာကကျွန်တော်ကိုမဖြစ်မနေလာပြီးတော့အဲ့လိုကူညီပေးဖို့စားတွေတင်စားတွေတင်ပြီးတော့သူတို့ရွာတွေကိုတက်ဖွဲ့ချပေးဖို့တောင်းဆိုလို့အဲ့ဒါကလည်းဒီလူတတ်မှုဖြစ်စဉ်ကနေပြီးတော့ပေါ့နော်ကျွန်တော်တို့အဲ့လိုသွားလုပ်ပေးရတာရှိတယ်ဆိုတော့ပြောချင်တာကအဲ့လိုပရိပခ္ခတွေကိုကျွန်တော်ကရှောင်လို့မရရှောင်လို့မရတဲ့အနေအထားမှာကျွန်တော်ကတော့ရှောင်လို့ရသလောက်တော့ရှောင်မယ်ပေါ့မရတဲ့ဟာကိုကျွန်တော်ပြည်သူလူထုအတွက်ကျွန်တော်လုံးစရာရှိတာလုံးပါပဲကျွန်တော်ရက်တည်ရေးထက်ကျွန်တော်အမှန်တရားကိုကျွန်တော်ပို့ဦးစားပေးမယ်အဲ့ဒီခါမှာပြိပခ္ခကိုရှောင်လို့တဲ့လူတွေအတွက်ကတော့ရှောင်ရမယ်လို့ယူဆထားတဲ့ဒီသူတွေအတွက်ကတော့ဒါကနည်းနည်းဟိုစိတ်ရှုပ်ထွေးစရာဖြစ်လိမ့်မယ်အဲ့ဒါကိုလည်းကျွန်တော်အနေနဲ့တော့နားလည်ပေးနိုင်ပါတယ်ကျွန်တော်တို့ကတော့ဟိုကိုညီကိုအင်အားတွေဖြစ်နေပဲဒါမျောလင့်ကြိုးစားပါတယ်ဘယ်လိုပဲရက်တည်ကျွန်တော်တို့ကပြန်ပတ်ဖြစ်မနေဘူးပါကြည့်ဒါတော့ဒီဘုရကားရဲ့တွေ့တုံးတဲ့ချက်လေးဖြစ်ပါတယ်เนาะအဲ့တော့မောင်စားခါတော့လာတဲ့ဟာကိုတော်တော်လေးကိုကြိုးစုံနေတဲ့အနေထားမှာရှိတယ်သူတို့ဆက်ပြီးတော့ဗောနော်ဒီပူတဲလို့ဆောင်မဲ့ဟာရယ်လဲသူတို့ပြောထားပြီးသားရှိတယ်သိရဗောနော်အဲ့တော့သူတို့မောင်စားခါဒီဘက်ကိုရောက်လာတဲ့အချိန်ကျရင်เนาะဘယ်လိုမျိုးဒီစုပေါင်းတဲ့အားတွေနဲ့ဗောနော်ဒီတပ်ပေါင်းစုတွေဖွဲ့ပြီးမှဘယ်လိုမျိုးတိုက်မယ်ဘယ်လိုမျိုးဒီအညာဒေသကိုကာကွယ်ကြမလဲဆိုတာဟာတော့ကျွန်တော်ဆက်ပြီးတော့ကြည့်ရမှာဖြစ်ပါတယ်เนาะမောင်စားခါတို့ဒီအညာမျိုးပြန်လာတဲ့ဒရင်နဲ့အတူတူဗောနော်ဒီပောက်ကရုံးတို့ဖက်မှာလဲဒီရှေ့တန်းသွားမှာတော့တော်တော်ကြောက်လို့ဗောနော်အဆောင်လက်ဖွဲ့တွေဘယ်လိုမျိုးပေးနေလဲဆိုတော့ကျွန်တော်ချက်လောက်သွားကြည့်လာနော်ခိုင်ပြီးမှသေပြီးနေရဟုတ်လားဟုတ်ပါဗျာဘာကြောက်ဆရာလို့လဲကျွန်တော်ချက်ပတ်ပြီးနော်ဟမ်ကြောက်ပါဘာကြောက်ဆရာမလို့ဟုတ်လားဟုတ်ပါဗျာစီစီနေနော်ဟိုဦးစင်အဆောင်လေးတွေပေးလိုက်မယ်ကဲအဆောင်လေးယူပဲအဆောင်လေးတွေအဲကြည်ခွင်းအဆောင်ပေါ့ဗောနော်အဲ့အဆောင်ပတ်တဲ့နေရာကြည်မှန်ပါဒီပါလဲညာတိုင်းရှေ့ခွေးအိမ်ကနော်ဟုတ်ပါဗျာအာညွန့်နဲ့အဆောင်လေးဒါကျိုးလေးအဓိကနော်ပြေကျုံကြလားအေးကဲညာမီမာတော့နော်သူတို့တွေရေထိတ်နေရပြီပေါ့နော်မောင်ဆန်းကလည်းပြန်လာတော့မယ်ဆိုတော့ကျူ sorry ရွာတယ်တော့ပြုတ်ပြုတ်ပြုံးတော့မှတေးကြပါရဲ့နော်လိုက်ပြီးမှလောက်ပြီကဲဘလောက်ပဲအဆောင်ဆောင်အဆောင်တွေတတရမှာမဟုတ်ဘူးနော်ပြင်လဲပြောနော်အဲ့မှာဖြားရနေတယ်ဆိုပြီးပြီငါတလားပြီးမှပြောင်းအောင်ပါဆိုကဲဒါတော့ပေါက်ကရုံးရဲ့ပြူစောတီးတွေအခြေအနေဖြစ်ပါရနော်အမကြည်ခွင်းအဆောင်တွေအဆောင်တွေတော့ဗောနော်ကြည်တော့ကွင်းမှာမဟုတ်ပါဘူးနော်ဟိုရဲဘော်ရှမ်းလေးဟိုတခါပြောသလိုအဲ့နေရာတက်တက်မှန်မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ကြည့်ရမှာရဲဘော်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါရနော်အဲ့တော့ဒီမောင်တော့နခခငါရဲ့အခြေအနေရဲ့ရခိုင်သတင်းလေးတွေရဲ့သူတုံ့တထားတဲ့သတင်းလေးကျွန်တော်တစ်ချက်လောက်သွားကြည့်လာအောင်နော်မတော်နကကနာမအောက်ခြေကငစနူကောင်တွေကိုငလဘိတ်တော့နေပေါ့ဗျာပညာမတတ်တဲ့ကောင်တွေပေါ့ခွေးရတယ်လို့ပြောရတယ်ဘယ်လိုပြောမလဲတော့ကောင်းနေတက်ကြတာလည်းများနေပါကြီးဗျာဆိုတော့ဒီကောင်တွေရဲ့ရှိတဲ့ဖုန်းတွေကိုပါအကုန်သိမ်းပြီးတော့အသိခံခိုင်းပြီးတော့ခုခံနေတဲ့အကြမ်းမဲ့ဖက်စစ်ခွေးကျွန်တော်ရင်မိပါတယ်ကျွန်တော်သတင်းတင်ဆက်နေတာကျွန်တော်တို့နှုတ်ဖျားကထွက်လာတဲ့စကားတိုင်းဟာဘလို့ကောင်းမလို့
ဟုတ်လက်ကားလျှောက်ပြောနေတာတခုမှမရှိဘူးကျွန်တော်မိပါတယ်လက်ရှိမြေပြင်အခြေအနေကိုပဲတင်ပြနေခြင်းဖြစ်ပြီဟုတ်ပြီကျွန်တော်တို့အလကတက်တော့ AA ရဲ့စနစ်သားပြင်ဖွင့်ထားတာကတနည်းအားလည်းမဟုတ်ဘူးကျွန်တော်ပြီးခဲ့တဲ့ဗီဒီယိုတွေမှာကျွန်တော်စနစ်ကြတင်ပြခဲ့ပြီဖြစ်တယ်ကျွန်တော်ဒီကနေ့မှထပ်မံပြီးတော့ကြားလိုက်ရတာကမောင်တော်နာခခငံအဲ့ဒီထဲမှာအသေးခံပြီးတော့ခုခံခိုင်းနေတဲ့အဖြစ်အပျက်ပါဟုတ်ပြီအဲ့ဒီအဲမှာအဲ့လိုမျိုးအခြေအနေမျိုးနဲ့ပြီးတော့ကျွန်တော်တို့ကနီမျိုးစုံနဲ့ထွက်ပြေးနေတဲ့အကြမ်းဖက်စစ်ခွေတွေထွက်ပြေးတာကိုလည်းနောက်ကနေပြီးတော့လိုက်ပတ်နေတဲ့အကြမ်းဖက်စစ်အကြောင်းကျွန်တော်ကြားရတော်တော်လေးကိုစိတ်မချမ်းမြင့်စရာဗယံဗရာတွေဖြစ်နေတာဆိုတော့လူတွေကိုဘလူတွေများတတ်မှတ်နေလဲဆိုတော့ဒီဂျင်းတွေကိုကျွန်တော်တို့အမြင်ဆုံးပြောင်းလဲဖို့အတွက်ကျွန်တော်အားလုံးအတူတူတစ်ချက်တည်းယုံလိုက်ရင်ပွဲပြီးတယ်ဗျာကျွန်တော်ကလူငယ်ဆိုတော့လူငယ်လူပဲပြောရကျွန်တော်အမိပါတယ်တကယ်ပြီးတယ်မြို့ထဲမှာရောမြို့ပြင်မှာရောရှိရှိနဲ့လက်နဲ့ကြိုင်အဖွဲစည်းဟုတ်ပြီကွာယုံနေကွာပြီးတော့ဟုတ်ကဲ့ပါကျွန်တော်အမိပါတယ်အမြင်ပြီးခြင်းနဲ့အဲမှာကျွန်တော်ကတော့ထိတ်ဆုံးပါတာဗောဗျာဘယ်လိုပဲဖြစ်ဖြစ်မင်းတို့လူကြီးချင်းစကားပြောခြင်းနဲ့လူကြီးချင်းညှိခြင်းကွာနောက်မှညှိမင်းတို့စွာလုတ်ချင်းနဲ့မင်းတို့ခေါင်းဆောင်လုတ်ချင်းနဲ့မင်းတို့တပ်ဖွဲ့ဝင်မင်းတို့နောက်မှလုတ်လက်ရှိကျွန်တော်ဖက်စစ်ခွေးပြီးတော့ကျွန်တော်တို့အာနာရှင်မြစ်ပြချိန်မို့ဖို့အတွက်ဒီအာကိုမလို့အရင်လုတ်ကျွန်တော်ကိစ္စမင်းတို့လုတ်မင်းတမနာလုတ်ချင်တာလုတ်ကိုယ်ရည်ချင်းရှိရင်ကိုလုတ်ဘယ်သူကတော့ဘယ်နေရာမှာဘယ်တော်လန်ရေးမှာဘယ်လိုမျိုးပါဝင်ခဲ့တယ်ဘယ်တော်လန်ရေးမှာငါကတော့ဘယ်လိုတိုက်ပွဲမျိုးတွေမှာကျွန်တော်တို့ဒီကနေ့မှာထပ်ပြီးတော့ကျွန်တော်စောက်သွားတာကလက်ကွေဆရာကျွန်တော်ရမိပါလေလက်ကွေနဲ့ပတ်သက်တဲ့အကြမ်းဖက်စစ်ခွေးစစ်ကန်တွေအကုန်လုံးကိုအချင်းတို့လည်းတက်မလို့ KIA ကတိုက်ခိုက်သိမ်းပိုက်ပြီးပြီးတော့နေကြာစောင့်တက် BGF ဘော်ဒါဂတ်ဖို့အကြမ်းဖက်စစ်ခွေးနဲ့ပတ်သက်တဲ့ဒူတွေအကုန်လုံးကိုတိုက်ခိုက်သိမ်းပိုက်ပြီးလက်ကွေဆိုးအောင်သွားပါပြီကျွန်တော်ရမိပါလေဆိုတော့ပြီးခဲ့တဲ့ဇပိုင်းအတွင်းကျွန်တော်တို့ KIA အချင်းလူလက်ရီတက်မတော်ကတောက်လျှောက်သူတို့တွေတိုက်ပွဲဆင်နွှဲနေတာကျွန်တော်မိပါတယ်စဉ်းစားကြည့်တလအတွင်းထဲမှာပဲကျွန်တော်စကုံတိတ်ရိရိကချင်အထူးဒေတာတစ်ကိုစတင်ပြီးတော့တိုက်ခိုက်ခဲ့တာစကုံတိတ်ရိရိစစ်မိတ်ဆိုတဲ့စာကြီးကိုလည်းကျွန်တော်တို့သူ့အကြောင်းကိုပြောတိုင်းကျွန်တော်တို့ရဲ့မက်ဆေ့ရှေ့မှာအဲ့ဒီအမိစာကြီးထွက်လာတာကျွန်တော်အမြဲတမ်းမျိုးလုံးတွေမှာပြန်ပြင်ရောင်းမိတယ်ကျွန်တော်မိပါတယ်အကြောင်းကျောင်းနိုင်ငံတွင်းမှာရှိအကြံဖက်စစ်ခွေးနဲ့ပတ်သက်သူမှန်များကိုအကုန်ရှင်းကြေးပြာကျတို့ပြည်သူတွေဒီဟာကိုအတန်ကြီးကြေးလေးပြန်ထုတ်ပေးပါမိမိတို့နဲ့ဒါပေါ်တော့ပတ်သက်တဲ့အိယာကိုလက်နက်ကင်အဖွဲ့စည်းတဲ့အကုန်လုံးကိုလည်းပြန်ကြားအောင်ပြောပြကြပါဘာဖြစ်လို့လဲကျွန်တော်တို့တော်လန်ရေး3နှစ်ကျော်4နှစ်ပြည့်ပြီဟိုလိုလိုဒီလိုလိုလုပ်လို့မရဘူးရှင်းတယ်ဗျာအကြံဖက်စစ်ခွေးနဲ့ပေါင်းမယ်ဆိုပေါ်ရင်ပေါင်းတော့မိဘပြည်သူတွေဘက်မှရက်တည်မယ်ဆိုရင်လည်းပေါ်ရင်ရက်တည်လိုက်ဟော်လိုလိုဒီလိုလိုမလုပ်နဲ့အေးဟော်လိုလိုဒီလိုလိုလုပ်တယ်ဆိုရင်တော့နောက်ချိန်မှာတမိုင်းလုံးဝကောင်းမှာမဟုတ်ဘူးကဲဒါတော့ရေဖို့ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါနော်အဲ့တော့ဒီလက်ဂွေမျိုးကျသွားတဲ့အကြောင်းရယ်ဒီနှက်ခါခါငါသတင်းလေးပြောသွားဖြစ်ပါတယ်နော်တကယ်ပဲရန်ကောင်းတယ်အခုဆိုရင်လည်းသူပြောသွားတဲ့အတိုင်းပါနော်တော်လိုင်းရဲ့၄နှစ်လောက်ကြာပြီဖြစ်တဲ့အတွက်ပါနော်ဟိုလိုလိုဒီလိုလိုမဟုတ်ပဲနဲ့ပြက်ပြက်သားသားပါနော်ပြက်ပြက်သားသားကင်တွေဖို့အချိန်လေးရောက်နေပါပြီနော်အခုဆိုရင်လည်းတိုက်ပွဲတွေပြင်းထန်နေသလိုဒီမြို့တွေကလည်းတင်းထားဆိုရင်80နဲ့5မြို့ကျော်သွားอยู่လို့ကြားတယ်ပါနော်အဲ့တော့ဒီတော်လိုင်းရဲ့အမြင့်ဆုံးပိုင်းရောက်ရှိလာတဲ့အချိန်ပါနော်ဟိုလိုလိုဒီလိုလိုမဟုတ်ပဲနဲ့တစ်ဖက်မှာပြက်ပြက်သားသားရဲ့ဖို့လိုပါနော်အခုဆိုရင်အားလုံးသိတဲ့အတိုင်းပဲဟိုတုန်းကမသိပါသားနေခဲ့တဲ့သူတွေစစ်မှုထမ်းဥပဒေကြောင့်တော်တော်လေးကိုဒုက္ခရောက်သွားတယ်ဆိုအားလုံးသိပြီးသားဖြစ်ပါနော်အဲ့တော့တော်လိုင်းဘက်မှာမနေဘဲနဲ့ဒီတိုင်းပဲနော်ဒီလွတ်မဲ့ team နေခဲ့တဲ့သူတွေလည်းမလွတ်ပါဘူးเนาะအခုဆိုရင်စစ်မှုထမ်းဥပဒေကြောင့်စစ်သားဖြစ်သွားတဲ့လူပေါင်းမြောက်များစွာရှိနေပြီပေါ့เนาะအဲ့ဒီအတွက်အမြန်ဆုံးပဲပေါ့เนาะတခုခုစဉ်းစားပြီးတစ်ဖက်ဖက်မှာပြပြတတရက်တည်ဖို့လိုတယ်ဆိုတဲ့အကြောင်းကိုတုံ့တက်တင်ပြရင်းနဲ့နေ့လေခင်းပြီလူတွေကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စံ2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေညကြမှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာเนาะ